Hi အားလုံးပဲမင်္ဂလာနှစ်နှစ်ခင်ဗျာခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော် channel ကိုရောက်ရှိလာတဲ့သူရောက်စီတိုင်းဒီနေ့မှာဆက်ဆက်ရအစီအပြေကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီနေ့မှာအရင်ဆုံးကြည့်ရမယ့်သတင်းတွေကတော့ဗောနော်ဒီစကခါ15စကခါမှုထွက်ပြေးခဲ့သလားဆိုတဲ့သတင်းလေးရဲ့နောက်ထပ်ဗောနော်ဒီပခုတ်ကူတရားတက်မှမှုဗောနော်သူ့ရဲ့ဘဝစကြောင်းလေးဗောနော်သူ interview တဲ့အခါမှာနော်သူဘယ်လိုမျိုးတွေလေလေပြီးတော့ interview ခဲ့တယ်ဆိုတဲ့ video လေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်ဗောနော်နောက်ထပ်ကျွန်တော်တို့မနေ့ကဗောနော်ဒီတောင်ငူလေးရဲ့စကန်ကိုဒီ short light drone နဲ့ပစ်တဲ့ခါမှာဘယ်လိုမျိုးထိခိုက်တယ်ဆုံးရှုံးမှုတွေဖြစ်ခဲ့လဲဆိုတော့ပြောထားတဲ့သတင်းလေးရဲ့သူ့ရဲ့နောက်မှာပေါ့နော်ဒီလက်ဖက်ချောက်စိုးဝင်ဥဆောင်ပြီးတော့တိုက်နေတဲ့ဒီပေါ့နော်မအောင်စေရစစ်ကြောင်းကြီးရဆိုရင်ဖြင်းတော့တရွေ့ရွေ့နေပေါ့နော်အချာရှုံးများစွာနဲ့ဟိုရောက်ဖို့ငားမယ်မယ်လို့ရတယ်ဆိုတဲ့သတင်းလေးရဲ့နောက်ဆုံးမှာတော့ဒီစီဗန်ဥက္ကဋ္ဌပေါ့နော်ဒီခင်မောင်အေးကကြားဖြန့်လုပ်ငန်းနဲ့ပတ်သက်ပြီးတော့ပါဝင်ပတ်သက်နေတယ်ဆိုပြီးတော့သူ့ကိုအရေးယူလိုက်တယ်ပေါ့နော်အဲ့ဒီအကြောင်းလေးကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးစကားဟာစကားစကားဟာမူထပ်ပြေးခဲ့သလားဆိုတဲ့သတင်းလေးကနေကျွန်တော်တို့စလိုက်အောင်เนาะ Let's go ရခိုင်ပြည်နယ်ဘူးတီတောင်မြို့နယ်ဝခုတ်ချောင်းမှာရှိတဲ့စကားခ15ဌာနချုပ်ကစကားခမူဟာသူ့ဌာနချုပ်ကို AA ကဝင်ရောက်တိုက်ခိုက်နေချိန်မှာထွက်ပြေးသွားခဲ့တယ်လို့သိရှိရပါတယ်ကဲเนาะသူ့စကားခမူနဲ့လက်အောက်ကအရာရှိစစ်တီတွေဟာဖူကန်တိုက်ခိုက်ပြီးမရတဲ့အဆုံမှာလက်နက်ထားခဲ့တယ်ပဲစကားခမူကတော့ကိုလိုယုံထွက်ပြေးသွားတာလို့ပြောဆိုနေကြပါတယ်စကားခမှုဗမှုချုပ်သူတွေတို့ဟာကိုရီးယားစီကိုခေါ်ပြီးစပီးဘုတ်နဲ့ရေချောင်းကနေမောင်တော်ဘက်ကိုထွက်ပြေးသွားတာလို့လည်းသိရှိရပါတယ်။စကားခ15ကိုကဲမှုအောက်တက်ရင်းဆယ်ရင်းတွေကခမရ951ခမရ952ခမရ964ခမရ965တို့ကို AA ကတင်ပိုက်ရယူထားပါတယ်။မောင်တော်ဘက်ကလည်းကြီးကဲမြင့်ဌာနချုပ်ကြာဆုံးသွားတာကြောင့်စကားခမှုဟာမောင်တော်မျိုးနဲ့အနီးတစ်ဝိုက်မှသာရှိတယ်လို့ဆိုပါတယ်။တချို့သတင်းတွေမှာတော့စကခမှုဟာအရင်ကတည်းကမောင်းနောက်ကနေစစ်စင်ရေးကိုကုတ်ကဲနေတာလို့လည်းဆိုကြပါတယ်။တက်မှမှုစကခမှုအစဉ်ကြီးမကြာခဏအဖမ်းခံရတာလေတိုက်ပွဲကြတာလေကြုံတွေ့နေရတာမို့အလုံးတင်ပိုလောင်းတင်တဲ့အမှတ်စဉ်20နှစ်စဉ်စကခမှုလည်းကြောက်လန့်နေတယ်လို့သိရှိရပါတယ်။ဒီကာလမှာလက်အောက်ကဘလို့ပဲဖြစ်နေပါစေအထက်ကြီးခဲ့တဲ့လူဖို့လားနေပြီးတော့ကဆောင်ရွက်ပေးနေတာမို့အောက်ခြေကအရာရှိစစ်တီတွေစိတ်သက်ကြဆင်းနေကြပါတယ်ရှင်။ကဲနော်အောက်ထက်ကလူတွေအဲ့လိုပြေးရပါတော့နော်ပြေးတော့အောက်ကလူတွေကအသေးခံပြီးတိုက်ပြီးတော့ဘာမှလည်းသူတို့အတွက်ဘာမှအကျိုးလည်းမရှိဘူးနော်လေးစားစရာကောင်းပါနော်နောက်ထပ်သဘုတ်ကြည့်အောင်နော်မင်္ဂလာပါရှင်တစ်တုံညာနှစ်ခွန်စစ်စင်ရေးရှမ်းမြောက်တိုက်ပွဲတွေအတွင်းနတ်ဆန်မှာစစ်ရှုံးလို့စောက်ခွာထွက်ပြေးချိန်မှာတမတရတစ်တမမှုအဖမ်းခံလိုက်ရတာအလုံးမမိကြမယ်ထင်ပါတယ်ဟုတ်ပါတယ်အဲ့ဒီတမတရတစ်တမမှုဘုံမှုချုပ်မင်းမင်းထုံးကိုလက်ထိတ်နဲ့အင်တာဗျူးရိုက်ကူပြီးတောင်းတမတော် DNA တွေကအကျဉ်းစခန်းတစ်ခုမှာဖမ်းဆီးထိန်းသိမ်းထားပါတယ်။သူဟာကြေးရွာတွေကိုလက်နက်ကြီးနဲ့ထုဖို့အမိန့်ပေးတဲ့သူမဟုတ်ကြောင်းတာဝန်ယူမှုမရှိဘဲငင်းဆန်ဖုံးကွယ်နေပါတယ်။ကဲနော်သူကခေါင်းဆောင်နော်အဲ့ဒါ။အထက်ကဘလို့ပဲအမိန့်ပေးပြီးရေပြင်မှာဖက်ဆင့်အမိန့်ပေးရတာရေပြင်တပ်မှုတွေရဲ့တာဝန်မှာဖမ်းခံရချိန်မှာတုံ့ပန်းအဖြစ်ဆက်ဆံခံရမှာဖြစ်တယ်လို့ကျူးလွန်ခဲ့တဲ့အဖြစ်တွေအတွက်လည်းပြစ်မှုကြွေးဆက်ရမှာပဲဖြစ်ပါတယ်။ဒါကြောင့်အဖမ်းခံရတဲ့ဘဝရောက်တဲ့အချိန်မနေပဲနီးစပ်ရာတော်လှန်ရေးအင်အားစုတွေနဲ့ဆက်သွယ်ပြီးကုန်တိတ်ခါရှိစွာနဲ့ပြည်သူရင်ဝင်ကိုခိုးလုံကြဖို့အတိပေးလိုက်ပြစီပြည်သူရင်ဝင်ခိုးဝင်လာတဲ့သူတွေကိုကုန်တိတ်ခါရှိစွာနဲ့ဘဝရပ်တည်နိုင်ရေးအတွက်လည်းတာဝန်ရှိတဲ့သူတွေကဆောင်ရွက်ပေးနေကြပါလိမ့်ရှင်ကဲနော်ဘာမှလည်းကိုဘသူတို့တိုက်နေရလဲပေါ့နော်တိုက်ပြီးလို့ဟိုပြည်သူဒီလက်နက်ချတယ်ဆိုတာတကယ်တော့ရှက်စရာမဟုတ်ဘူးနော်ပြည်သူနဲ့ပူးပေါင်းတာပဲပေါ့နော်တကယ်တော့အဲ့တော့ကုန်တိတ်ခါရှိစွာနော်ကုန်တိတ်ခါရှိစွာနဲ့ပူးပေါင်းလိုက်တယ်ဆိုရင်တော့ဒါကိုလည်းအသက်လည်းမသေးတော့ဘူးနော်နောက်ပိုင်းကျရင်ကိုရဲ့ကုန်တိတ်ခါလည်းမထိခိုက်ဘူးပေါ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီတောင်ကူကိုတောင်ကူစကန်ကိုပေါ့နော်တောင်ကူလီဒါစကန်ကို short light drone နဲ့ okay 1 2 3 okay ဒီတောင်ကူမှာ short light drone နဲ့ပြည့်တဲ့ mission လို့ကျွန်တော်တစ်ချက်လောက်နောက်ထောင်ကြည့်လောက်နော်ပဲခူးတိုင်းတောင်ကူမြို့နယ်မှာရှိတဲ့တောင်ကူလီဒါစကန်ကိုပြည်သူ့ကာကွယ်ရေးမိဖတ်တော်လှန်ရေးအဖွဲ့တွေကပူးပေါင်းပြီး short light drone နဲ့တိုက်ခိုက်ခဲ့တယ်လို့ Brave Warriors for Myanmar BWM ကဒီကနေ့မှာထုတ်ပြန်ထားပါတယ်ဒီနေ့မနေ့အစောပိုင်း9:00နာရီခန့်မှာတောင်ကူလေတက်စကန်အတွင်းတရခွန်မမ short tight တုံးဆယ်လုံးပြတ်ခတ်ခဲ့တဲ့နေရာမှာပြစ်မှတ်ကို9လုံးအောင်မြင်စွာထိမှန်ပောက်ကွဲခဲ့တာပါအဲ့ဒီတိုက်ခိုက်မှုကို BWM အဖွဲ့ရဲ့စီမံမှုနဲ့ Mountain Knight Civilian Defense Force MKCDF အပါအဝင်တန်တောင်မြောက်ပိုင်းအကျိုးဒေသအဖွဲ့ Fighter Sake အဖွဲ့စစ်တေတာ37ပါတီရဲဘော်တွေပူပေါင်းတိုက်ခိုက်ခဲ့တာလို့သိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်တက်မ55အများဆုံးပါဝင်တဲ့အောင်စရာစစ်စင်ရေးစစ်ကြောင်းကတင်ငယ်ညီနောင်ကိုရောက်ဖို့9မိုင်လောက်ပဲလိုတော့တယ်လို့တော်လှန်ရေးရဲဘော်တွေစီကနေသိရပါတယ်။စစ်ကောင်စီကတင်ငယ်ညီနောင်ရောက်ဖို့နော်ပြန်လဲလွှမ်းမိုးနိုင်မှုအတွက်ဒုက္ခခွဲရေးဦးစီးချုပ်ကိုတိုင်းကွက်ခဲ့ပြီး
နိုင်ငံတော်အဆင့်စစ်စင်ရေးတရက်ဖြစ်လှုပ်ဆောင်နေတာဖြစ်ပါတယ်။အဲ့ဒီစစ်ကြောင်းဟာဧပြီလ12ရက်နေ့မှာကော့ဂရိတ်မြို့ကိုရောက်ရှိခဲ့ပြီးတော်လိုင်းပူပေါင်းတပ်တွေထိန်းချုပ်ထားတဲ့အာရှလမ်းဘေးနေရာတွေကိုတာလွန်အင်အားအသုံးပြုပြီးတိုက်ခိုက်သိမ်းပိုက်လာခဲ့တာပါ။ဧပြီလ13ရက်မှာကော့ဂရိတ်မြို့အနီးကော့နွဲ့ကျေးရွာကိုရောက်ရှိပြီးတဲ့နောက်တလနီးပါအကြာမှာတော့မြောက်ရီမြို့နာကတင်ငန်းညီနာကိုရောက်ဖို့ငါးမိုင်သာလိုတော့တာဖြစ်ပါတယ်ရှင်။ကဲတင်ငန်းညီနာရောက်ဖို့ငါးမိုင်ပဲလိုရတယ်ပေါ့နော်။အဲ့တော့မအောင်စရာစစ်ကြောင်းကြီးကတော့တည်ယူနေတော့လာတော့လာနေပါတယ်နော်။တကယ်တော့မြောက်ရီလည်းရောက်ရောလူလည်းကုန်ရောဖြစ်မှတင်ပါတယ်။ဟုတ်ပြီနောက်ပိတ်ဆုံးသတင်းကတော့ကျွန်တော်တို့စီဗန်ဥက္ကရာခင်မောင်အေးပေါ့နော်။ကြားဖြတ်လုပ်ငန်းတွေပူပေါင်းဆောင်ရွက်မှုဖြင့်ဖမ်းခံရဆိုတဲ့သတင်းလေးကိုဟိုတင်ဆက်ထားတဲ့ရဲဘော်ရှန်လေးပြီးတော့ကျွန်တော်တို့တွားပြီးမှရေရှင်းလုပ်ကြည့်လာနော်။ကျွန်တော်ဒီကနေ့မှတော့မြန်မာနိုင်ငံအတွင်းထဲမှာရှိတဲ့ကျွန်တော်တို့စီဗန်ဥက္ကရာခရိုနီခင်မောင်အေးအကြောင်းနေကိုတော့အလုံးသိရှိပြီးသားဖြစ်မလား။ဒါမှမဟုတ်သူအကြောင်းတွေကိုစိတ်ဝင်စားမှုမြင့်တက်နေလားဆိုတာကတော့မေးဖို့မေးစရာရှိနေပါတယ်ဒီကနေ့ကျွန်တော်တို့ပေါ့ဗျာဒီတက်တွင်းသတင်းအရှိမြစ်တွေရခြားသောဟိုင်မာတဲ့သတင်းအရှိမြစ်တွေမှာတော့စီဗီမန်ခရိုနီဥက္ကရာခင်မောင်အေးတယောက်အရင်စကားနဲ့ပြောမယ်ဆိုရင်တော့စွဲစီခံထားရတဲ့အခြေအနေကိုကျွန်တော်တို့ရရှိထားပါတယ်ဗျာဒီသတင်းတွေအပြင်ကျွန်တော်တို့လက်ရှိအခြေအနေမှာ Mandalay PDF ကိုလည်းကျွန်တော်တို့ Congratulation Mandalay ပါလို့ပြောရမယ်အခြေအနေနောက်တစ်ခါတောင်ငူလေတက်ကိုချော့တိုက်ဒုံးစဲလုံးနဲ့ပြက်ကတ်နိုင်ခဲ့တဲ့အကစ်ကိုဝမ်သာခုံယူစရာအကြောင်းလေးဒီကနေ့တိဆက်ပေးသွားမှာပါအဲကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ချင်ဖို့အတွက်ဖိတ်ခေါ်လိုက်ဟုတ်ကဲ့ပါလက်ရှိမြန်မာနိုင်ငံအတွင်းမှာစစ်အာဏာရှင်တပ်ဆိုးရှိဖို့အတွက်ဒီခရိုနီတွေကလည်းဆွဲဆက်နေတဲ့နေရာမှာပါပါတယ်ဗျဘာဖြစ်လို့လဲဆိုတော့သူတို့ဟာဒီစစ်တပ်နဲ့ပေါင်းပါတွေလုပ်ငန်းတူအကျိုးစီးပွားတွေအခြားသောရေးရာကိစ္စတွေအခြားသောလုပ်ငန်းပေါင်းမြောက်များစွာကိုလူဝကြီးအောင်ဆုံးမနေခဲ့ပြီးတော့လူနေငယ်သားမြန်မာနိုင်ငံအတွင်းမှာချမ်းသာနေခဲ့တာဆိုတော့ဒါကိုလည်းကဘာကြီးကစောင့်ကြည့်နေသလိုဒါကိုလည်းပဲလက်ရှိ generation HYZ အကုန်လုံးကသိရှိနေပြီးသားပါဟုတ်တယ်ဒီခရိုနီစီဗီဘန်ဥက္ကဋ္ဌရဲ့အကြောင်းကအခုမှလည်းပုံပြငကိုတဲကစောင့်ကြည့်နေခဲ့တာဖြစ်ပါတယ်သူကအမေရိကကိုရှောင်ထွက်သွားတဲ့2022မှာလည်းချိန်ကိန်းရှိခဲ့မှုပါဆိုတော့အမေရိကကိုထွက်သွားတဲ့အချိန်မှာအမေရိကကဗီဇာတတမ်းမတိုးပေးလို့လားအမမအကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ရဲ့ခေါ်ယူခြင်းကြောင့်လို့ပဲလားပြောလို့တော့မရသေးဘူးပေါ့။ဒါပေမဲ့သူတို့ချင်းချင်းကိစ္စတွေကသူတို့ပိုသိပါတယ်။ဆိုတော့အမေရိကန်ကလည်းဗီဇာတတ်တမတိုးပေးလို့ပြန်သွားတယ်ဆိုရင်လည်းပဲပြန်ပေါ့။ဒါမှမဟုတ်မင်းအောင်လှိုင်ကမင်းပြန်လာခဲ့မင်းနဲ့ပတ်သက်ပြီးတော့လုပ်ဆရာတွေရှိတယ်မင်းကိုဘလို့ဘလို့နေရာတွေမှာဘလို့ဘလို့လုပ်မယ်ဆိုတဲ့အကြောင်းအရာတွေကြောင့်သူပြန်သွားတယ်ဆိုရင်လည်းပဲဒါကသူတို့အကြောင်းပါ။ဒါပေမဲ့ကျွန်တော်တို့လူဦးရဲ့တော်လှန်ရေးတမိုင်းမှာတော့သူကပါနေပါတယ်အခုချိန်မှာ CB ဘန်ဥက္ကရာခင်မောင်အေးဘယ်သွားမှာလဲ။ဘာလုပ်မှာ။ဘာရွေးမှာ။ဇတူသားစားနေတဲ့မင်းအောင်လှိုင်ရဲ့ဇက်ထုတ်တကယ်ကိုရော့ပါရဲ့။ချီးတုံချီးတဲ့မှာတဝဲလေလေဖြစ်နေတဲ့ကြားထဲမှာတော့ခင်မောင်အေးတယောက်ဘလို့ရုံးထွက်မလဲဆိုတော့စောင့်ကြည့်ရပါတော့မယ်။အခုချိန်မှာခင်မောင်အေးကိုကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ကဆွဲစီထားတယ်ထိမ့်သိမ့်ထားတယ်။လက်ရှိပိုင်ဆိုင်မှုတွေကိုလည်းထိမ့်သိမ့်ဖို့အတွက်စင်းနေလုပ်နေတယ်လို့ကျွန်တော်တို့ရင်းရရှိထားပါတယ်။တင်းကမှန်တယ်ဖြစ်စီမှားတယ်ဖြစ်စီကျွန်တော်တို့အားလုံးစောင့်မျှော်နေတဲ့သတင်းကောင်းပါဟုတ်ရဲ့လားဟုတ်တယ်နော်သတင်းတွေဖြစ်ရမှာပေါ့လို့ဒီခရိုနီတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့လွှတ်ထားခဲ့တာကြာပါပြီဒါပေမဲ့ကျွန်တော်တို့ရုပ်ပြပျောက်ကြားအဖွဲ့ဝင်တွေနဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးရဲဘော်တွေဓမ္မဘက်တော်သားတွေကလည်းတတိပေးမှုအစစ်အစစ်လုပ်ခဲ့တာလည်းရှိပါတယ်ဆိုတော့2022အတွင်းမှာ CB ဘဏ်ရဲ့ ATM ဆက်ကိုဘုံခွဲတိုက်ခိုက်ခဲ့ပြီးတော့မြန်မာနိုင်ငံအတွင်းမှာအကြမ်းဖက်ဘုံခွဲတပ်ဖြတ်နေတဲ့အကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ကိုလေရင်စီတင်သွင်းနေတာကိုရက်ဖို့တတိပေးခဲ့ပြီးသားပါဒါကြောင့်ပြည်သူလူထုကိုအချိန်တော်လာများစွာလက်ရှိအချိန်ထိလည်းပဲစင်ရဲမွဲတေနေအောင်ဒေယာရီအခြားသောမြေယာကိစ္စတွေအခြားသောစီမံကိန်းအမြောက်များတွေသူတို့ပဲလိုချင်အောင်ဟုတ်တယ်သူတို့ပဲရှာယူသူတို့ပဲချမ်းသာပြီးရင်သူတို့ပဲပန်ဒီပွဲပြီးရင်သူတို့ပဲလုပ်ငန်းတွေစုဝင်လုပ်ပြီးရင်သူတို့ပဲခံပြီးအမြောက်များထောင်သူတို့ရဲ့တားဆင်မြေဆက်ချမ်းသာအောင်လုပ်နေခဲ့တာနိုင်ငံတကာမှာလည်းပဲဥရောပနိုင်ငံတွေမှာသူတို့ရဲ့ပိုင်ဆိုင်မှုတွေဖြန့်ဝေခဲ့ပြီးသားပါတကယ်လို့မင်းအောင်လှိုင်အချိန်ကြီးမကောင်းတော့ဘူးဆိုရင်ဘယ်နိုင်ငံကိုသွားမလဲဘယ်နိုင်ငံမှာတော့ဘာတွေစီစဉ်ထားလဲဘယ်နိုင်ငံမှာတော့ဘာတွေဝယ်ယူထားလဲဘယ်နိုင်ငံမှာတော့ဘလို့နေမယ်ဆိုရင်တော့လွတ်မြောက်မယ်ဆိုတာမျိုးကိုသူတို့ကစီစဉ်ပြီးသားပါပြောကျင်တာကတော့ဗျနှစ်ခွခွထိုင်နေကြတဲ့သဘောပါဆိုတဲ့အခါကျတော့ပထမဦးဆုံးအနေနဲ့ကတော့ဥပမာကောင်းကြီးပေါ့ဗျမင်းတို့ခရိုနီတွေဘာလို့မှလဲမင်းတို့ခရိုနီတွေကိုငါနိုင်မပါဘူးငါနောက်မလိုက်ဘူးကိုလို့ယုံလို့လည်းမရဘူးဆိုတာကိုလက်ရှိကျွန်မခေါင်းဆောင်မင်းအောင်လှိုင်ကတော့ပြသခဲ့ပါအဲ့တော့ကျွန်တော်ရဲ့မိဘပြည်သူတွေအနေနဲ့လက်ရှိစီဗန်ဥက္ကရာနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုအကြံပြုနိုင်တဲ့ဆွေးနွေးနိုင်တဲ့ကျွန်တော်ရဲ့ဗီဒီယို comment ကိုဒါကြီးပေးနိုင်တဲ့ပြီးတော့ကျွန်တော်ရဲ့ Telegram link မှာလဲပဲဒ
ဒါချပြပြောဆိုဆွေးနွေးပြဖို့ကျွန်တော်ဖိတ်ခေါ်လိုက်ပါဒါကလက်ရှိအခြေအနေပါဆိုတဲ့အခါကျတော့နောက်လာမယ့်အခြေအနေမှာဒီချက်ပို့ပြီးတော့ဘာတွေဖြစ်လာမလဲဆိုကျွန်တော်စောင့်ကြည့်ရပါခရိုဒီနဲ့ပတ်သက်ပြီးတော့နိုင်ငံတကာကလည်းစောင့်ကြည့်နေတယ်လို့လက်ရှိအခြေအနေမှာခရိုနီတွေကကြားဖြတ် online game နဲ့ပါဝင်ပတ်သက်နေတယ်ဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်ဟုတ်ကဲ့ပါလုပ်ငန်းရှင်တော်တော်များများလက်ရှိချမ်းသာနေပါတယ်ဆိုတဲ့ကမ္ဘာအစင်းအဆုံးနိုင်ငံတဲမှာကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်တွေဖြစ်နေတာဘာကြောင့်လဲဖျက်ရှင်းနေပါကျွန်တော်မိကုံးလေးတစ်ခုလည်းမိခဲ့ပါဆိုတော့လက်ရှိမြန်မာနိုင်ငံဟာကမ္ဘာစင်းရုံးစင်းရင်းဝင်ဖြစ်နေပါပြီးတော့စစ်မှန်ဖြစ်နေတဲ့ကာလလည်းဖြစ်ပါတယ်ချုပ်ပြည်သူတွေကုန်းကောက်စရာလည်းမရှိသလိုနေစရာစားစရာအဝတ်အစားတော့မကတ်နိုင်တော့တဲ့အချိန်မှာကမ္ဘာချမ်းသာတဲ့စရင်းဝင်ကမ္ဘာနောက်ဆုံးမော်ဒယ်ကားကြီးတွေပြီးတော့ဆွေဆိုင်တွေဖွင့်ကံဒီတွေဖွင့်ကမ္ဘာလုပ်ငန်းစုထဲမှာတော့မထဲထဲဝင်ဝင်နာမည်မျိုးစုံနဲ့ဒုတ်ကန်နေတဲ့အချို့ဆိုရင်ဗျာnationality ဘောလုံးအသင်းတွေပိုင်းပြီးတော့ premier league ကဘောလုံးအသင်းတော်ဝယ်မယ်ဆိုပဲဗျဟုတ်တယ်နော်ဒါပြီးကြားဖို့နော်အကြောင်းတစ်ခါတစ်ခါကြာကျွန်တော်စဉ်းစားမိတယ်မြန်မာနိုင်ငံကစင်းရဲတယ်စင်းရဲတယ်ဆိုတာဘသူတွေကိုပြောနေတာကျွန်တော်တို့ပြည်သူတွေပဲစင်းရဲနေတာတခက်ချမ်းသာတဲ့လူတွေကជីជីတက်ချမ်းသာတာကမ္ဘာအဆင့်တော်ဝယ်ကမ္ဘာမှာသူတို့မဝယ်နိုင်တဲ့ပစ္စည်းမရှိပါဘူးဒါတရားဝင်ပါတော့တရားဝင်ဝယ်နိုင်တဲ့အနေအထားတွေကိုတော့ဒါကတ်သက်ချုပ်ချယ်မှုတွေရှိနေပါဆိုတဲ့အခါကျတော့လက်ရှိအချိန်မှာကြားဖြတ်တဲ့online လောင်းစားလိမ့်လည်မှုတွေနဲ့ဆက်ဆက်နေပါတယ်ဆိုတော့ပထမဦးဆုံးအနေနဲ့မင်းအောင်နိုင်ကတော့စတင်ပြီးတော့ထိမ့်သိမ့်ပြပြန်ပြီဆိုတော့တရုတ်ကိုလည်းမလွန်ဆန်နိုင်တရုတ်ကိုလည်းဒူးပေးဖက်နေရတဲ့မင်းအောင်လိုင်းထိုးကျွေးမှုတွေရဲ့ဒုတိယမြောက်ခေါင်းဆောင်တဦးလို့ပဲပြောရပါမယ်ဒါကြောင့်ဒီကနေ့မှာတော့ဒီသတင်းကိုကျွန်တော်ပထမဦးဆုံးတက်ဆက်ခင်ဖြစ်တယ်ဗျနောက်ထပ်သတင်းတွေကတော့ congratulations မှာမန္တလေး congratulations မှာ MD1 PDF လို့ကျွန်တော်လေးစားစွာလေးပြုကုန်သက်ပါမန္တလေး PDF ကကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်၄00တိုင်းမှာရှိတဲ့ဒါပေါ့နော်ပြည်သူရဲဘော်ရဲဘက်အပေါင်းလဲလေးစားအားကြရတဲ့တပ်ဖွဲ့ဝင်တစ်ခုဖြစ်နာမည်ကြီးနော် MD1 ဟာအောင်မြင်မှုတွေတကယ့်ကိုချင်းကပ်မှုတွေတကယ့်ကိုတိုက်ရင်ခိုက်ရင်စိတ်တွေပြေဝနေတဲ့တပ်ဖွဲ့တစ်ခုအနေနဲ့ခိုင်ခိုင်မာမာဖွဲ့စည်းနိုင်ခဲ့ပါဆိုတော့ဒီကနေ့မှလည်းပဲအောင်မြင်မှုပန်းတိုင်တစ်ခုကိုစကူးနိုင်ခဲ့တာကိုကျွန်တော်တို့ပြည်သူတွေကိုချပြခဲ့ပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ KNY မှာပထမတစ်ချိန်မှတော့အရာရှိကိုင်နဲ့လေးတနက်ပေါ့ဗျာပေါ်တနက်လေးကိုမြင်ခဲ့တော့လဲကျွန်တော်တို့ဟာသာဖြစ်ရပါတယ်ဒီကနေ့မန်လေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေတင်ပိုက်ခဲ့တဲ့ဒါရရှိခဲ့တယ်ပေါ့နော်လက်နက်ပေါ့နော်လက်နက်တွေကိုကြည့်တဲ့နေရာမှာလည်းပဲကော်သီးတနက်ကော်သီးတနက်ကိုလည်းထပ်ပြီးတော့တွေ့ရပါတယ်ဆိုတဲ့အခါကျတော့ဒီကနေ့ဟာသားလေးတစ်ခုကိုကျွန်တော်ဖတ်မိတယ်လို့ပြောပါဗျာ။အော်သူတို့စစ်ဘုံချုပ်ပြီးသူတို့စစ်ဘုံမှုတွေလက်ရှိဟာအရာရှိတွေပေါ့နော်အရာရှိတွေကလာစားတွေကလည်းနှက်မမှန်ပြီးတော့ရောက်တဲ့နေရာရောက်နောက်တန်းလည်းပြန်မရတဲ့အခါကျတော့ဟာချမ်းမှာရှိတဲ့ပစ္စတိုတွေကိုရောက်စားပေါင်စားပြီးတော့ပဲဒီဆက်ရပျော်ပါရှာနေခြင်းနဲ့လက်ရှိတနက်အစ်စ်တွေမရှိတော့ပဲကော်တနက်အစားထိုးပြီးတော့ဟန်ပြကင်နေရလားပေါ့တကယ်လည်းဖြစ်နိုင်ပါလေကတကယ်လည်းဖြစ်နိုင်ပါလေဆိုတဲ့ကကျတော့ Manly PDF ကိုတော့ကျွန်တော်တို့လေးပြုဂုံပြုအောင်မှာလက်ရှိအချိန်မှာပြင်းလွင်းတဲ့အနည်းဆုံးနေရာကိုချင့်ကဝင်းရံပြီးတော့တကယ်ကိုမင်းအောင်လိုက်ကြောက်တက်နေရအောင်ဗျာဆိုတဲ့ကကျတော့ Manly PDF ကိုတော့ကျွန်တော်တို့လေးပြုဂုံပြုအောင်မှာလက်ရှိအချိန်မှာပြင်းလွင်းတဲ့အနည်းဆုံးနေရာကိုချင့်ကဝင်းရံပြီးတော့တကယ်ကိုမင်းအောင်လိုက်ကြောက်တက်နေရအောင်ဗျာပြောနေတာက24နာရီလုံးလုံးတော့ကောင်းကောင်းအိတ်နိုင်ရတဲ့အချိန်တွေတစ်ခုကိုပေါ်ပေါ်နိုင်ရတဲ့အချိန်မှာမန်လေး PDF ကလည်းပါနေပါတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကမန်လေးတိုင်းဒေသကြီးအခြားသောကရင်တော်လန်ကြီးအကြောင်းတွေပြီးတော့ KIA အကြောင်းတွေပြီးတော့ကျွန်တော်တို့ဗျာဒါနေဆက်စီးတစ်ချောင်းမှာရှိတယ်လက်နက်ကန်တော်လန်ကြီးအကြောင်းတွေနဲ့ဝေစာနေခဲ့တာပါဒါပေမဲ့ရန်ကုန်တွင်းမှာရှိတဲ့ရန်ကုန် UG တွေကလည်းလက်မနှေးပါဘူးဗျာဟုတ်ကဲ့ပါဒီကနေ့မှာရန်ကုန်မြို့တွင်းအင်းစိန်က CIN ရုံးကိုလက်ပြပုံနှလုံးနဲ့ကျွေးလိုက်တဲ့ကိစ္စကလည်းတကယ့်ကိုချုပ်မိန်တွန်းတာလေကဲနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လုံးလုံးချင်းစမ်းကြည့်မယ်ပုံမှန်တိုင်းကြည့်မယ်ဆိုရင်အာလက်ပြပုံနဲ့ပြစ်လိုက်တယ်အထီးကြီးနဲ့လူထိသွားတယ်သူတို့လောက်သွားတဲ့မရှင်ကဒါမျိုးမဟုတ်ဘူးဗျပထမတစ်လုံးကိုစပြစ်လိုက်တယ်ပောက်ကွဲတန်နေနဲ့ထွက်လာတဲ့အချိန်မှာအဲ့ပောက်ကွဲတန်နေတဲ့နေရာကိုဒါတပ်ဖွဲ့ဝင်တွေကရောက်လာကျွန်တော်အကြမ်းဖက်ခေါင်းဆောင်တပ်ဖွဲ့ဝင်တွေပေါ့အကြမ်းဖက်ခေါင်းဆောင်အောက်မှာရှိတဲ့တပ်ဖွဲ့ဝင်တွေအူရဖရနဲ့မူယူတဲ့နေရာလားအဲ့ချင်းမူလူဖြစ်တဲ့နေရာကလည်းရရတနက်ကိုဆွဲတိုင်ပြီးတော့ပြေးထွက်လာပြေးထွက်လာတဲ့အချိန်ကျမှနောက်ထပ်အသီးလေးတစ်လုံးထပ်ကျွေးလိုက်ဆိုတော့ကကျတော့နင်းနေတော့နေပူတာပေါ့ဗျာဒါပေမဲ့နက်နက်သီးလေးရချိုးရလားပေါ့ဆိုတော့တုံးယုံလဲကျသွားတယ်ပြီးတဲ့အခါကျမှပိတ်တဲ့လမ်းတွေကိုပိတ်ဖမ်းနေတဲ့လူဖက်စတက်တူစစ်ဒါကတော့သူတို့ပုံစံပါပဲဒါမြန်မာနိုင်ငံအတွင်းမှာခေါင်းစဉ်နဲ့ဖမ်းဆီးမှုတွေကိုလည်းအများပြတ်လုပ်နေတာပါဆိုတဲ့အခါကျတော့လူလူချင်းတက်ဖို့အတွက်စစ်တင်နန်းတွေစစ်မှုထမ်းတွေခေါ်ပြီးတော့လူသားတိုင်းပြုလုပ်နေရတဲ့အခြေအနေကြီးဆိုတော့စီးရဲတွေးကြုံတွေကျွဲဝနေလို့တကယ်ကိုဒီစစ်ပေါ့နော်ဒီစစ်အခြေအနေကြီးကိုထိန်းချုပ်နိုင်လို့ပြီးတော့စစ်တိုက်ပွဲပေါင်းမြောက်များစွာကိုဦးဆောင်နိုင်လို့ဘွဲ့ညာကနပိုလီယံကိုခေါင်းဆောင်ကြီးမှုလို့တကယ်ကိုစည်ရင်းဝင်ပေါ့နော်တိုက်ပွဲတွေရဲ့တကယ်ရိုးချင်းချုံတိုက်ခဲ့တဲ့ခေါင်းဆောင်ကြီးမှုလို့မင်းအောင်လှိုင်ကြီးကလက်ရှိအခြေအနေမှာဒီလိုပြင်ဆင်နေတယ်ဆိုလည်းလက်ခံရမှာဒါပေမဲ့တိုက်ပွဲတွေကတော့ခေါင်းဆောင်မတိုက်ခဲ့ပဲနဲ့
သူတွေကိုတည်ရုံခဲ့တဲ့တိုက်ပွဲတစ်ခုမှတော့မဆင်နှွှဲခဲ့ဘူးလို့မင်းအောင်လိုင်ဦးဆောင်နေတဲ့လက်ရှိအချမ်းဘတ်စစ်တပ်ကြီးဖိအိုပြဲဖြစ်နေတာမဆမ်းပါဘူး။ဒါကြောင့်လေနိုင်ငံတကာနဲ့နိုင်ငံရေးသူတွေတည်တည်ပြီးတော့အခြားတော်ကျွမ်းကျင်ပုဂ္ဂိုလ်တွေကမင်းအောင်လိုင်ကခေါင်းဆောင်မှာအစ်စ်စစ်မှာအညံပြင်းဆုံးသောသူပြီးတော့အုံတော့လုံးဝမရှိသောသူလို့တော့တုံ့တက်ခဲ့တာမှန်ပါလေ။ကျွန်တော်ကတော့ရဲဘော်ပြီးပြီးရဲဘော်လိုပဲတုံ့တက်မယ်။အုံတော့မရှိလို့အာဏာသိမ်းတာပေါ့။သူ့အနေနဲ့အနေသားကြီးနေလို့ရရဲ့သားနဲ့ခွေးဖြစ်ချင်လို့ပြပုံတိုးတယ်လို့ပဲကျွန်တော်ဆိုချင်ပါတယ်။ဒါကြောင့်ဒီပြပုံတိုးတဲ့ခွေးသူကတကောင်နဲ့မဟုတ်ပဲအခြားသူတွေကပေါ့။လာခဲ့။ငါနဲ့အတူတူပြပုံတိုးရအောင်။မင်းတို့ငါ့ကိုထားပြီးတော့မင်းတို့လွတ်ရလွတ်ကြောင်းသွားနေလို့မရဘူးဆိုတာကိုလည်းဒီကနေ့ခရိုနီစီဗီမန်ဥက္ကရာခင်မောင်အင်းနဲ့တက်တည်ပြခဲ့ပဲ။ခြားခရိုနီတွေကိုလည်းကျွန်တော်တို့စောင့်ကြည့်ရပါမယ်။ဒီအချိန်မှာခရိုနီတွေလည်းအိတ်ဆေးတွေတောက်စိတ်ငြိမ်ဆေးတွေတောက်ပြီးတော့အိတ်နေရမယ်ထင်ပါတယ်ဗျ။သူတို့ရဲ့မိမတွေကတော့ဟာလာအမေရိက UK Australia ဟာချာ Russia China ထိုးသောနိုင်ငံတွေမှာဘလို့မျိုးတွေတွဲပြောင်းပြီးတော့ဘလို့မျိုးတွေစီစဉ်နေပြီးတဲ့ပြီးတော့ငါသားငါသမီးတွေကိုပဲအကြောင်းနေမှာထားနေပြီးတဲ့စင်ကာပူအကြောင်းတွေကိုပြေးကြည့်လိုက်ရင်တော့အများဆုံးသိရပါတယ်။ဒါကကျွန်တော်ရဲ့မြို့ကပြည်သူသိရှိပြီးသားဖြစ်ပါတယ်ဆိုတော့ဒီကနေ့သတင်းတွေမှာတော့ Chronic King Mao A ရဲ့သတင်းကတော့ဖုံးလွှမ်းနေခဲ့ပါတယ်။ဒီသတင်းအရင်းမြစ်ကိုကျွန်တော်တိကျခိုင်မာစွာထုတ်ပြန်နိုင်ဖို့လဲကျွန်တော်တို့ဆက်လက်ပြီးတော့စုံစမ်းရပါအောင်မယ်ခင်။နောက်ဆုံးသတင်းပုတ်အနေနဲ့တောင်ကူလေးရဲ့ scan ကို short eye drone နေနဲ့ပြစ်ချနိုင်ခဲ့ပြန်ပြီဗျ။ဆိုတော့အရင်တော့ကဗျာတူမီလေးနဲ့စခဲ့တဲ့တိုက်ပွဲဟာလာကျွန်တော်တို့မြို့ပြဒိမှာဆိုဗျာလေးခွာလေးကန်ပြီးတော့ဒါပေါ့နော်ဒါတနက်ကြီးတွေကန်ပြီးတော့ရှေ့တိုးတဲ့လူတွေကိုရှေ့ကိုမတိုးနိုင်အောင်လေးခွာလေးတွေနဲ့တင့်နေရတယ်ကျွန်တော်တို့ရဲ့ဘွာလေးတွေကအခုအချိန်မှာမီဆိုင်းတွေ short တိုက်ဒုံးနေနဲ့လက်ရှိအချမ်းဘက်ခေါင်းဆောင် main online ရဲ့ data scan ကိုပါချိန်မှုတိုက်ခိုက်နိုင်တဲ့အခြေအနေကြဒါကဂုံယူစရာပါဒါကတော်လှန်ရေးနောက်ထပ် upgrade ဖြစ်လာတကယ်မှန်ပါလေကျွန်တော်တို့ရဲ့ revolution upgrade က2021 2022 20232024 upgrade ကိုနှစ်စဉ်ပြင်လာခဲ့တာဒီ design ပြကတ်မှုတွေကိုကျွန်တော်တို့ကလည်း point degree အညွှန်းနဲ့ပြင်ဆင်ဖို့ကိုလက်ရှိစူးစမ်းနေပါတယ်ဝမ်တာဝါပြီလဲမသိဘူးဒီမော်တို့ကျွန်တော်တို့ဒီ design ပြကတ်မှုတွေ point degree အညွှန်းနဲ့ပြကတ်နိုင်ချမ်ပတ်စစ်ဂွေဘယ်နေရာမှာရှိလဲသူတို့ဘာလုပ်ချင်လဲဒီတက်မှာဒိန်ပနစီရှိတယ်ဒီတက်မှာကားပနစီရှိတယ်ဆိုတာကျွန်တော်တို့ဟက်ကာတွေလုံးလုံးနိုင်တယ်ဗျဆိုကေနော်နော်အဲ့ဒါတော့တကယ်ဝမ်တာစရာကောင်းတော့เนาะကိုမင်းအောင်လည်းရှိနေတိပြီဆိုရင်အဲ့မှာပြင်မဲ့ပြီးပြစ်လို့ရမယ်နော်ဆိုတော့ကျွန်တော်တို့ရဲ့အကွေမြင့်တင်ချင်းနေတဲ့အတူတူချက်လိုက်တုံးလေးဆယ်လုံးပြစ်လိုက်တဲ့စိတ်မကောင်းစွာနဲ့ပဲခုနှစ်လုံးကဒီတက်ဝင်းထဲမှာကြောက်ရွံ့ပေါက်ကွဲသွားတယ်စိတ်မကောင်းစွာနဲ့ပဲကိန်းတိုက်ရင်စီမီလောင်သွားတယ်စိတ်မကောင်းစွာနဲ့ပဲ Jet Fighter တစ်စီးတောင်ပန်ကျိုးသွားတယ်စိတ်မကောင်းပါဘူးဗျဘာဖြစ်လို့စိတ်မကောင်းတာလဲဒီဟာတွေကပြည်သူဘန်နာနဲ့ဝေးရဲဟုတ်တယ်ကျွန်တော်တို့ကဒီလိုတော့ခံစားဒီလိုတော့ခံစားတာတို့ပဲမယ်ကျွန်တော်တို့ဖြစ်စီရမယ်ကျွန်တော်တို့လုပ်ရမယ်ကျွန်တော်တို့ဒါကိုခြေပုံးကြမယ်ဆိုတဲ့ကျွန်တော်တို့ရဲ့ဒါပေါ့နော်အတွေးတွေအသည့်အမြင်တွေနဲ့ကျွန်တော်ရှေ့ဆက်နေရတာကျမကောင်းဆောင် main online ကမြန်မာနိုင်ငံအတွင်းထဲမှာရှိတယ်။ရသမျှအခွန်ငွေတွေပြီးတော့တန်ဇာတာတွေပြီးတော့တရုတ်ကိုရောက်ရချားကိုပို့ပြီးတော့အခြားသောနိုင်ငံတွေကိုအမှောက်သူလည်းမှောက်ကိုရောင်းနေကြတယ်။မှောက်ကိုရောင်းပြီးတော့လက်နက်တွေနဲ့ပြန်ယူကုန်ကျစရိတ်တွေပြန်ယူဆိုတဲ့အခါကျတော့ဒီ sit map တွေကိုဒီ sit ဖြစ်နေတဲ့ကာလကိုကျွန်တော်တို့အမြန်ဆုံးဒါချုပ်ငိမ့်နိုင်မှုကျွန်တော်တို့အမြန်ဆုံးစူးစမ်းရပါမယ်။လက်ရှိကောင်းဆောင် main online ကတော့အချိန်နေတော်တော်ဆိုးဝါးနေပါပြီ။လက်ရှိကြားခံပေးနေတဲ့ရုရှားနဲ့တရုတ်ဒါကို NUG အနေနဲ့ဘလို့ကန်ကွယ်မလဲကိုကျွန်တော်တို့စောင့်ကြည့်ရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီနေ့ရဲ့ဗီဒီယိုတွေကိုပြန်ပြဆွေးနွေးမှုဒီနေ့များအားလုံးအားရနှက်တက်မယ်လို့ညွှန်လိုက်ပါတယ်။ကျွန်တော်ကဲဒါကတော့ရဲဘော်ရှန်လေးဗီဒီယိုဖြစ်ပါရဲ့နော်။အဲ့တော့ဒီမနေ့မှကျွန်တော်တင်ဆက်ခဲ့တဲ့သတင်းတွေကြည့်ပြီးမှလည်းဒီကပရိသတ်တွေအားလုံးကဒီကဒီကျွန်တော် channel မှာရှိတဲ့လူတွေအားလုံးကအားကြည့်နေမယ်လို့ယုံကြည်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဗီဒီယိုအစားဆုံးကြည့်ပေးတဲ့အထူးပဲကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်နော်။